အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြတော့မယ့်အကြောင်းအရာကတော့ password generator ကိုကျွန်တော်တို့ Python နဲ့ဘယ်လိုမျိုးခုတ်ရေးရမလဲဆိုတော့ကျွန်တော်ပြောပြတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ replay.com ကိုသွားမယ်အဲ replay.com မှာကျွန်တော်တို့ login အရင်ဝင်ပေးရမယ်ပေါ့နော် login ဝင်ပေးရမယ်ကျွန်တော်ကတော့ Google account သုံးထားတယ်login successful ဖြစ်သွားတယ်ဒါဆိုရင် create replay ကိုကျွန်တော်တို့နှိပ်ပေးရမယ်ပြထားတဲ့အတိုင်းပဲ Python ကိုနှိပ်ပေးမယ်ပြီးရင်ကျွန်တော်တို့ title ကိုကျွန်တော် password generator ကိုသွားရေးမယ်ပေါ့နော် create replay ကိုနှိပ်မယ် okay ဒါဆိုကျွန်တော်တို့ password generator Python နဲ့လုပ်ထားတဲ့ page ကိုလုပ်လိုက်ပြီပေါ့နော်ကျွန်တော်တို့ကုတ်ရေးအောင်ပဲကြံတော့တယ်ကျွန်တော်တို့ password ထုတ်ပေးတဲ့ program ကျွန်တော်တို့ Python နဲ့ရေးမှာဖြစ်တဲ့အတွက်အရင်ဆုံး password ဆိုတာကျွန်တော် random လုပ်ပေးရမယ်ပေါ့နော်အဲဆိုရင် import random module ကိုကျွန်တော်တို့အရင်ရေးပေးရမယ်ပေါ့ပြီးရင် letter တွေ symbol တွေ number တွေကိုကျွန်တော်တို့ကရေးမနေတော့ပါဘူးကျွန်တော်ရေးပြီးသားပဲကျွန်တော် copy ပြန်လုပ်လိုက်ပါတယ်ဒီထဲမှာ copy လုပ်ထားတာကိုတွေ့နိုင်ပါတယ်ဒီ code ကိုလည်းကျွန်တော်ရဲ့ GitHub မှာတင်သွားပေးပါမယ်ဒီဆုံးကျွန်တော်တို့က user အတွက်ကိုကျွန်တော်တို့ welcome Python generator ပေါ့ကျွန်တော်တို့ password generator ဆိုပြီးတော့မှအရင်ဆုံးရေးမယ်ပေါ့နော်ဒါတော့ print မယ်ရင်လောက်ရမှာပဲ welcome to password generator ပေါ့ဒါအရင်ဆုံးရေးပေးမယ် okay ဒါပြီးကျွန်တော်တို့က user input ကိုတောင်းမယ်ပေါ့နော် user ဘက်ကနေ password ဘယ်နှလုံးလိုချင်တာလဲ letter ဘယ်နှလုံးလိုချင်တာလဲ symbol ဘယ်နှလုံးလိုချင်တာလဲကိုကျွန်တော်တို့အရင်ဆုံးမေးမယ်ပေါ့ဒါဆိုကျွန်တော်တို့က integer ရင်ပြောင်းမရမယ်ပြီးရင်ကျွန်တော်တို့ input user input တောင်းမယ်ပေါ့အသုံးပြုရှင်တဲ့လူစီကဘယ်နှလုံးယူမလဲဆိုတော့ how many letter would you like to put in password ဒါဆို user စီက letter ကိုအရင်ဆုံးတောင်းမယ်ပြီးရင်ကျွန်တော်တို့ symbol တောင်းလိုက်မယ်ပေါ့နော် symbol အရင်ဆုံးတောင်းလိုက်မယ်ကျွန်တော်အပေါ်ကစာကြောင်းပဲကျွန်တော် copy ပြန်လုပ်လိုက်တယ်ပေါ့ copy ပြန်လုပ်လိုက်တယ်ပြီးရင်ကျွန်တော် symbol ကိုပြောင်းလိုက်မယ်ပေါ့ no number symbol ပြန်ပြောင်းလိုက်မယ်ကျွန်တော် symbol ပြောင်းမယ်symbol ပြန်ပြောင်းမယ်ပြီးရင်ကျွန်တော် user ကိုကျွန်တော် number ဘယ်နှလုံးလုပ်ချင်လဲမေးမယ်ပေါ့ as number okay ပြီးရင်ကျွန်တော်ဒီမှာ number ရေးမယ်ဒါဆိုကျွန်တော် user ကိုကျွန်တော်မေးပြီးသွားပြီပေါ့နော်ကျွန်တော်ဒါကိုအရင်ဆုံး run ကြည့်မယ်နော်အရင်ဆုံးမေးကြည့်မယ်ကျွန်တော်ပထမဆုံးအနေနဲ့ welcome to password generator ကိုတွေ့မယ်ကျွန်တော် letter ဘယ်နှလုံးလုပ်ချင်လဲဆိုတာအရင်ဆုံးသူမေးလိုက်မယ်ကျွန်တော်9လုံးပဲလုပ်ချင်ထားပါတော့6လုံးဒါဆိုရင်သူဘာမှပြောသေးမှာမဟုတ်ပါဘူးကျွန်တော်တို့ကတကယ် function ကိုကျွန်တော်တို့ Python နဲ့မရေးရသေးလို့ပါဒါဆိုရင်ဆက်ရေးလိုက်ကြရအောင်အရင်ဆုံးကျွန်တော်တို့ password list ဆိုတာအရင်လုပ်ပေးရမယ်ဒီရဲ့ list ထဲမှာကျွန်တော်တို့လိုချင်တဲ့ letter တွေ symbol တွေ number တွေကိုကျွန်တော်လိုချင်တဲ့ number နဲ့အလုံးရေးတော့ကျွန်တော်တို့အဲ့ဒီ list ထဲမှာထည့်ပေးရမယ်ပေါ့ list ကိုအရင်ဆုံးမေးမယ် user စီကဘယ်ဟာကိုအရင်ယူမလဲဆိုတာ letter +1 semicolon မမေ့ပါနဲ့ဒီဟာအဓိကပါ password list ပြီးရင်ကျွန်တော် password list တွေကိုကျွန်တော်တို့ user input ကိုထည့်လိုက်မယ်ပေါ့ user input ဘယ်နှလုံးလိုချင်လဲဆိုတာ random အနေနဲ့လုပ်ပေးရမယ်ပေါ့နော်ဒီ letter တွေက number အလုံးကြီးအတွက်ကိုကျွန်တော်တို့ random လုပ်ပေးရမယ်ပေါ့ user input တောင်းတဲ့အတိုင်းပဲနောက်တစ်ခုတော့ကျွန်တော်တို့ symbol အရင်လုပ်မယ် as symbol ကိုကျွန်တော်တို့မေးမယ် symbol ပြန်ထည့်မယ် okay ဒါဆိုရင်နောက်ထပ်တစ်ကြောင်းထပ်သွားမယ် for character in range as number ကျွန်တော် number ရေးသွက်မေးမယ်
1 colon password list ကျွန်တော်တို့ append ဆိုတာလေးကိုထည့်ပေးရမယ်ပေါ့နော်ဒီ append လုံးမှဒါကျွန်တော်တို့ဘယ်နှလုံးလို့ချင်လဲဘာညာကိုကျွန်တော်တို့အပေါ်ကဒီပေါ်မှာပြတဲ့အဲ့ဒီ password list ဆိုတဲ့ကို password list အဲ့ဒီ list တွေကိုကျွန်တော်တို့အရေးအတွက်ထည့်ထားပေးမှဖြစ်ပါတယ်ဒီရဲ့ number တွေ symbol တွေကိုဒါကြောင့်ကျွန်တော်တို့ append ဆိုတဲ့ function ကျွန်တော်တို့ရေးပေးရမယ် password list.append ပေါ့နော်ဒီ append မှာရေးပေးမယ်ကျွန်တော်ပြီးရင် random choice အရင်လုပ်မယ်ပြီးရင်ကျွန်တော် symbol တောက်ကျွန်တော်အရင်ဆုံး print ထုတ်ကြည့်မယ်ပေါ့နော်ကျွန်တော်ဘယ်စာလုံးနဲ့အရင်ရမလဲဆိုတာ print လုပ်ကြည့်လိုက်မယ်ပေါ့ print လုပ်မယ် password list ဒါဆို password list ကိုကျွန်တော်တို့ run ကြည့်မှာပေါ့အရင်ဆုံးဒီမှာကျွန်တော်တို့ letter ဘယ်နှလုံးလုပ်ချင်လဲဆိုတော့ပြန် run ကြည့်မယ်3လုံး okay 3လုံးဒါဆိုရင် तू က list ကိုကျွန်တော်တို့ပေးလိုက်မယ်ပေါ့နော်ဒီ random list ကိုဒီရဲ့ဟာတွေကိုကျွန်တော်တို့ character ပြန်ပြောင်းအောင်မယ်ပေါ့ဒီမှာကျွန်တော်တို့ symbol နေရာမှာ letter ဖြည့်ရမယ် letter ပြန်ပြောင်းအောင်မယ်ဒါမှဒါကျွန်တော်တို့ဒီ screen ပေါ်မှာ letter 3လုံး symbol 3လုံး number 3လုံးဖြစ်မှာပေါ့3လုံးပေါ့အဲ့လိုဖြစ်မှာပေါ့ okay ဒါဆိုရင်ကျွန်တော်တို့ password list ကိုပြီးသွားပြီဒီ password list ကိုကျွန်တော်တို့ character တွေအနေနဲ့ဘယ်လိုပြန်ရေးရမလဲဆိုတော့ကျွန်တော်တို့ပြန်ပြောင်းမရမယ်ပြီးတော့မှကျွန်တော်အခုရေးရတဲ့ဟာ random list မဖြစ်သေးပါဘူးဘာလို့လဲဆိုတော့ तू က letter symbol number အစဉ်လိုက်ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီဟာကိုကျွန်တော်ပြောင်းပြန်လည်ပေးရမယ်ပေါ့နော်သူ့ရဲ့နေရာတခြားမဟုတ်ဘဲနဲ့ random ပြန်လုပ်ပေးရမယ်ပေါ့အဲ့အတွက်ကျွန်တော်တို့ shu ffle shuffle ဆိုတဲ့ function လေးကိုကျွန်တော်ထည့်ပေးရမယ်ပေါ့နော်ဒါဆိုကျွန်တော်တို့ password list ကိုပြန်ကြည့်ရအောင် password list ကိုကျွန်တော် print ပြန်ထုတ်ကြည့်မယ် run ကျွန်တော်ရေးထားတဲ့ letter တွေ symbol တွေတူကပြောင်းပြန်လည်လိုက်ပြီလားဆိုတာ3လုံး okay ပြီးသွားပြီဒါဆို तू က2ကထိတ်ဆုံးမှလာပြီး7နောက်မှသွားတယ်ပြီးတော့မှအလဲက number တွေကို तू ကအစင်လိုက်မဟုတ်ဘဲနဲ့ရောထားတာကိုတွေ့ရလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ password generator ပြီးပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့လိုအပ်တာ character ပြန်ပြောင်းရမှာမယ်နံပါတ် तू ကဒီလိုမျိုး list တွေအနေနဲ့ column အနေနဲ့လာတာခါကျတော့ကျွန်တော်တို့ပြန်ပြောင်းမရမယ်ပေါ့ character အနေနဲ့ဒါဆိုရင် password ပြီးတော့မှကျွန်တော်တို့ semi column တစ်ခုထည့်ပေးရမယ် column တစ်ခုထည့်ပေးရမယ်ပြီးတော့မှကျွန်တော်တို့ character ကိုပြန်ပြောင်းမိတဲ့ function ပြန်ထည့်ပေးရမယ် password plus equal to character အနေနဲ့ပြန်ပြောင်းတာပေါ့နော်ဒါဆိုကျွန်တော်တို့ character အနေနဲ့ပြန်ပြောင်းပြီးပါပြီprint ကျွန်တော်တို့ password list ကိုကျွန်တော်တို့ပြန်ပြောင်းမိရမှာပေါ့ဒါကျွန်တော်စာနဲ့ကျွန်တော် print လုပ်မဲ့ဟာကိုကျွန်တော်ရောရေးတဲ့အတွက်အရှိဆုံးမှာ f ကိုကျွန်တော်တို့ထည့်ပြရပါမယ်ပြင်တွန့်ခွင့်နဲ့ကျွန်တော်တို့ password ဆိုတာထည့်ပြရမယ်ဒါမှဒါတူက print လုပ်ပြမှာပေါ့ကျွန်တော်တို့ရဲ့ password ကိုဒီရဲ့ password list ကကျွန်တော်တို့ password တွေပြန်ဝင်သွားပါပြီဒါဆိုရင် तू က your password is ဆိုပြီးတော့မှဒီအပေါ်က list ကို character အနေနဲ့ပြန်ပြောင်းပြီးတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ password generator ရေးလို့ပြီးပါပြီဒါဆိုရင်ဒီနေ့ဗီဒီယိုလေးရတော့လောက်ပါပဲဒီလိုမျိုးနီးပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုအစီအမဲကြည့်ရှုလို့ပါက Tip4U ကို like follow နဲ့ YouTube channel ကို subscribe လုပ်ထားကြပါအားလုံးပဲဒါဆိုရင်နောက်ထပ်ဗီဒီယိုမှာထပ်တွေ့ကြရအောင်